မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်အိုင်ရဲ့မတ်လ1ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲအထိလိုင်းတူ22မီတာ 73.82 မီဂါဟတ်စ်မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအာမီပါ今年的女天马罗先比年妙白摩美带不会的对他看牛的米瑞古是刚是的大瑞嘎欧苏坡没得见那瑞西给瑞路山路昆伊曼代 SHRF 嘎比较白မျိုးတော်မြစ်ကြီးနားအပအဝင်ကချင်ပြည်နယ်ကမြို့နယ်တချို့မှာတော့ဒီကနေ့မနက်ပိုင်းကစပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်သွားပါတယ်။သတင်းလွှာတွေထဲမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမိုးမိတ်မြို့ကိုစစ်ဘေးရှောင်တွေဘာလို့မပြတ်နိုင်ကြသေးတာလဲဆိုတာနဲ့မြို့ပြည်နယ်စစ်ကောင်စီကပြုလုပ်မဲ့အသုံးလုံးတင်နန်းတွေနဲ့ပတ်သက်ပြီးဘာတွေဝေဖန်နေကြပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ရှမ်းပြည်မြောက်ပိုင်းမိုးမိတ်တိုက်ပွဲထဲမှာဒေသခံမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေကအုပ်စုဖွဲ့မတိုင်းကျင်းမှုတွေရှိခဲ့တယ်လို့ရှမ်းလူခွင့်ရေးမှန်တိုင် SARF ကပြောပါတယ်။မိုးမိတ်ဒေသခံမျိုးသမီးတွေကိုစံရွယ်လ19ရက်နေ့ကနေစံရွယ်လ26ရက်နေ့အတွင်းအုပ်စုဖွဲ့အတမပြုကျင်းမှုပြုခဲ့တာလို့ဖေဖော်ဝါရီ29ရက်နေ့မှာရှမ်းလူခွင့်ရေးမှန်တိုင်ကထုတ်ပြန်ခဲ့တာပါ။ရှမ်းလူခွင့်ရေးမှန်တိုင်ပြောရေးဆိုခွင့်ရှိသူယင်းလင်းဟန်ကစစ်ကောင်စီလက်အောက်ခံတပ်မ99ကတပ်သား3ယောက်ကစနဝိုင်လာ19ရက်နေ့မနေ့4နိုင်လောက်အချိန်မှာမိုးမိတ်မြို့ရွာတော်လေးရွာမှာရှိတဲ့အသက်24နှစ်အရွယ်အမျိုးသမီးတစ်ယောက်ကိုအိမ်ထဲမှာအုပ်စုဖွဲ့ဓမ္မပြုကျင့်ခဲ့တယ်လို့ပြောပါတယ်။စနဝိုင်လာ20ရက်နေ့မှာလည်းမိုးမိတ်မြို့နယ်အုံကျော်ရွာတစ်မှာကျွဲနွားတွေကိုအစာကျွေးဖို့ပြန်လာကြတဲ့လင်မယားနှစ်ယောက်ကိုတွေ့ပြီးအမျိုးသားကိုပြစ်တတ်ပြီးတော့အသက်30အရွယ်အမျိုးသမီးကိုအဓမ္မပြုကျင့်ပြီးပြစ်တတ်သွားတယ်လို့ SSRF ကဆိုပါတယ်။တပင်းစနော်လာ26နှစ်တုန်းကလည်းတမတ်99ကတတ်တာ9ယောက်ဟာရွှေစာလီအနီတောထဲမှာပုံနေတဲ့အသက်32နှစ်အရွယ်အမျိုးသမီးကိုအုပ်စုဖွဲ့အဓမ္မပြုကျင့်ခဲ့ကြတယ်လို့လည်းထုတ်ပြန်ချက်ထဲမှာပါရှိပါတယ်ကချင်ပြည်နယ်ကမြို့တော်မြကြီးနားအပါအဝင်မြို့နယ်တချို့မှာတော့ဒီကနေ့မနက်7နာရီဝန်းကျင်လောက်ကစပြီးဖုန်းလိုင်းနဲ့အင်တာနက်လိုင်းတွေပြတ်တောက်သွားပါတယ်။မတ်လ1ရက်နေ့ဒီကနေ့မနက်7နာရီအချိန်ထိ MBD, Ooredoo, Telinor, Mitel ဖုန်းလိုင်းအားလုံးကိုခေါ်ဆိုလို့ရခဲ့ပေမဲ့7နာရီနောက်ပိုင်းမှာတော့ခေါ်ဆိုလို့မရတော့ပါဘူး။ဖုန်းလိုင်းနဲ့ Wi-Fi, အင်တာနက်လိုင်းတွေအားလုံးပြတ်တောက်သွားလို့ဆက်သွယ်လို့မရဘူးလို့ချင်းမိုက်မှာရောက်နေတဲ့မြကြီးနားဒေသခံတစ်ယောက်ကပြောပါတယ်။ဒါအပြင် KNG သတင်းဌာနကလည်းကချင်ပြည်နယ်ထဲမှာရှိတဲ့မြကြီးနားမိုးကောင်းဖကံဝိုင်းမော်ပူတာအိုတနိုင်မုံကြီးအပါဝင်ပမော်အဆရှိတဲ့မြို့နယ်တွေကဒေသခံတွေစီကိုဆက်သွယ်ခဲ့ပေမဲ့လက်ရှိသတင်းရေးနေတဲ့အချိန်ထိဆက်သွယ်လို့မရသေးပါဘူးအခုလိုမျိုးဖုန်းလိုင်းနဲ့အင်တာနက်လိုင်းပြတ်တောက်တာနဲ့ပတ်သက်ပြီးသက်ဆိုင်ရာဖုန်းအော်ပရေတာတွေစီကိုလည်း KNG သတင်းဌာနကဆက်သွယ်နေပေမဲ့လက်ရှိအချိန်ထိတော့ဆက်သွယ်လို့မရသေးပါဘူးရှင်ရှမ်းပြည်တောင်ပိုင်းစီဆိုင်မြို့နယ်အတွင်းတိုက်ပွဲဖြစ်ပွားပြီးတဲ့နောက်စစ်ကောင်စီတပ်နဲ့ B2C PNO ရဲ့စစ်စေးရေးဂိတ်တချို့မှာခရီးသွားလာနေတဲ့ B2C တွေစီကနေငွေကြေးတောင်းခံမှုပိုလှုပ်လာတယ်လို့ဒေတာခန်နေကပြောပါတယ်ခရီးသွားပြည်သူတွေကိုတည်ဆောင်လာတဲ့ပစ္စည်းအပေါ်မူတည်ပြီးငွေပမာဏပိုတောင်းလေးရှိတယ်လို့လည်းဆိုပါတယ်ဆက်သုံးစီတည်ဆောင်လာတဲ့ကားကိုကြက်၄သိန်းကနေကြက်၅သိန်းထိတောင်းခံနေပြီးမပေးနိုင်ရင်တည်လာတဲ့ဆက်သုံးစီနဲ့မောင်းနေလာတဲ့ကားတွေကိုသိမ်းသွားတာမျိုးလည်းရှိခဲ့တယ်လို့စီဆိုင်ဒေတာခန်တယောက်ကပြောပါတယ်အခုလိုခရီးသွားလာတဲ့ပြည်သူတွေထံကနေငွေကြေးတောင်းယူတာဟာအာဏာမသိမ်းခင်ကတည်းကဖြစ်ပေမဲ့လက်ရှိပိုးဒေတာအတွင်းစီရေးမတည်ငြိမ်မှုကိုခွင့်ကောင်းယူပြီးငွေကြေးတောင်းခံမှုပိုလှုပ်လာကြတာလို့ဒေတာခန်တွေကပြောပါတယ်ခရီးသွားပြည်သူတွေထဲနှင့်မင်းဆောင်မှတ်ပုံတင်ကန်ဆောင်ထားတဲ့ Greeny ဒေတာခန်တွေကိုအစီအစေးပုံမတင်ကြမှုတွေရှိနေတယ်လို့ခရီးသွားပြည်သူတွေတည်လာတဲ့စန်းနိုင်ရိတ်ခါ 73C အိမ်အသုံးအဆောင်ပစ္စည်းတွေကိုလည်းတင်းယူသွားတာတွေလည်းရှိတယ်လို့ဒေတာခန်တွေကပြောပါတယ်နားဆင်ကြရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။စ
สกายได้กลิ่นมิวด้วยเนี่ยป่าวเวนเจนดีตาเรมาสิเยเฉยมิลามิลูกลิขยายปิดดูกากวยจะพูดกันแต่เรนทบยันปีเดนเอาไปกลิ่นมิวดีตาคันวิฮานีได้ในเซนเนตชานในอาริซิโกทวีเดินเฉาในจาบารีกลิ่นมิวบอกมาชีเดต้าฮะมอนไลน์จุดต้องเป็นไลน์ตายากูไม่อยากกวนเนี่ยเช่นปีเนี่ยขันกันมิวรู้กับปิดดูอเมียสุฮาเซเบเดินเฉาในจาเรลูจุดต้องเป็นอยากกวนมาในทางดูเดียวกับเยาวาเร่ฟีบรายแลนด์เนี่ยเช่าเย็นในเยสเวเน่นักส่งตัดที่เป็นนู้สอจะสูบี กากวยวันจีธนากลิขยายพิธุกากวยอภัยกาดีตาการพิธุเรอัตโอเอซีเซนที่ใครแนะนำบุรีมาพิเศษเย่กลิมิโอจุงงานนี้อเมียนซงทักขวาช่างไปจับบุตรีเป็นนู้สอเขบารีอารีนามารอนิรายนิบามโยกันนี้พยังช่วยนิจาราพิเดลุดีตาการเนี่ยพิจารณาเร่ สิ่งของสังเวยสิ่งใดกังสิ่งหนึ่งในโอชุยยานยาริเทมาปาวเนที่ไปลูกปกติอาเซียนกูอาณาเต็งต้องเนี่ยด้วยอภิญญาเลือกเข้าด่าฮะเนียชาทั้งมุ่งเนตาวงคอยเวมุ่งมากระนั้นยังบ่มียาบุรุ ISP เมียมาเยสิ่งคันสากาสุบาร์เอสิ่งคันสายอาณาเต็งต้องเนตากาลาด้วยในงานโตสิมาโอชุยกังสิ่งลูกมีตาทาร์เรสิโอสุยกังสิ่งหนึ่งโอชุยยานยาเฮกาวุนจีจุดยาวุนจีกันเนี่ย ปีนี้เนี่ยตั้งวันจีโจเซนที่ป่าวเวนบาร์เลยเหยื่อเก่าป่วยเมื่อสี่มายุ่งมือจังปีอาเชนสิตาการเงาอาณาโกเตียนอยู่ปีเดียวสิ่งของสิ่งก็ป่วยสี่ยามาของสิ่งวันเพียงตั้มโตตัดตัวเอเยตัดตัวปงพอแค่เรื่องสิ่งของสากาสุบาร์เลยป่วยสี่แค่เรื่องของสิ่งวันนี้เท่านั้นสิเป็กกูยาวเนี่ยตัดเสียยาวสุสุปังเสกกูยาวที่สิ่งเส้นทัดตัวปีเดียวไปนั่นทั้งนั้นสิ่งนักคุณิพิภัยล่ามาโรสิตาเป็กกาดูดีอาปูโชจีดีอากูทัดตัวแค่ระจังสิเป้เอเย เป็นเสียยาวสิพิลาเขราบานั่นทั้งนั้นเสียต้องคุณิมาโรแต่นี่เธอต้องเจนที่อภิญญาเลือกเข้าไปปัตมาเจนอภิญญาเลือกมุ่งมาสิ่งของสังเนตบอทากเวเขเรกังสิเวียดเป็นในงานยึดมาได้ช่วยกูอนาเปบีลุติเดอสาธุเขราบาดูดีอาเจนมาเลกังสิเวียดตาดีกูท่ามานาเปบีตาดีอาเจนมาโรสิ่งของสังเนลุยงโตกังสิเวียดดูดีอาปูโชจินาอูลังสาลุเพชาลายาราจาวนาวทัศน์เป็นในยามในอสาธุรับพิบาร์เอง คุณน่าเสียงแก่ละการอ่ะพี่นายรีดิโอเย่นี่เสียงแต่เรื่องซีเซมเอฟเชปารีที่ซีเซงอ่ะนี่เสียงยิ่งมาสนอเจงยากคุณนายสังอาเมริกันเองคุณนายแควที่สังอาเมริกาทั่วเรื่องตัวมาเชปารีอะคุณสับปิดเรื่องวารีกูเต็นสับปิดตัวมาบ้าน ฉันวิ่งเนี่ยมีเอาไปงามุ่งไม่ใจป่วยเทมารอยาตันนี่เองด้วยมีเอาไปเปียสีตัวลูที่ตาคันสิบิชาวมีอาซูนี่เอ็ปยังยี่แค่พี่นี่จ้าบารีมีเพียงอ่ะเชนิริกุโรแต่ที่เนี่ยมีเจ้ากุญแจแต่ที่ชนะกันก็ปิดตาเต็นสับปิดจ้าบารีมุ่งไม่มาใจป่วยพี่ป้าพี่น้องยาตันนี่เองด้วยมีเอาไปเปียสีตัวบีที่ตาคันสิบชาวนี่จะเองกูเปล่าหนี้ทายจ้าพวกแค่แค่พี่นี่จ้าบารีมุ่งไม่มีเนื้อแท้ก็ใจป่วยริกา ฟีบอยล่าและสามบังกาซาลุยตันตัวเคบีชิลล์ลายตั้มดอคิไอเอเน่มหาไม่ผู้บังตัดด้วยเปล่าเลยสักขวาตัวพี่สิเกาสิกับเจเลต้าสวยทิ้งชกทากันวะเลยใต้ป่วยเทียวใต้ป่วยปีนเอาเสตตากะมีกูทิ้งชกใช่ไหมอ๋อเอ็นดูจะต้องยำยำมีชุบเพื่อสิขันเขยาเลยพี่สีใส่ตั้งด้วยแบบเพื่อสิเกาเนี่ยลูกมีขันเตียวกับเยอะวะเลยคุณเอาไปเออจะเราต้องมุ่งมั่นหาผู้ใจดีไอ้คู่ยาเราหมดเนี่ยแต่ช่วงเจ้าเราคู่มีเอ็นดูแบบมีชุบด้วยนะเออ ผมวิ่งยากเลยเนี่ยจนเราต้องได้ไปพิจารณาไปดูตั้งแต่นั้นเลยในเช้าในเนี่ยใช่ไหมหรือในงานในบ้านเนี่ยในเราเห็นอย่างเราก็ที่การจะสมมุติอย่างหมดเนี่ยมีเราพิจารณาเรื่องนี้อย่างนี้สุก้ามุ่งไม่เสียเสียยังยังเพ่ไปต้องเพ่ไปหอนั่นเนี่ยและเขาตั้งยากกว่าดอกพิเดลุเอ็ดดี้ได้ขังกับเยาวาเลยสิ่งเก่าสิตั้งเล่าขันตั้งมากูกูก้า ตัดตาเลยฮะสนุนแล้วนึกสักคนยันนี่น่าไปมาพอถึงเขาอยู่มือเราแค่เด็กพี่ยาตานี่เองลองตีอ่างอาเจจอกุเลยมิชูพิเศษแค่เรื่องฟีบอยล์แล้วนึกสักคนยันนี่มาฉันลูกคุยมันได้ก็ทบยังมาเลยมิชูพิเศษขันลายยาเดมิวขันเลยฮะนี่จะเอ็มชีโร่ลุลัดลอมันนิสัยอ่ะตีเลยพงจีจังพี่จังดูลุนี่ยาด้วยมุ่งไม่ป้าวุ่นจริงก็ยอมมันนี่นี่จะอะไรลูกพี่ว่าเลยนี่ก็เช่นเดียร์เราจันทร์เราไม่รู้แค่เพียงเดียร์เราเอ็มยาสีตัวเป็นเดียร์เราไม่ร
รู้มามาเช่นไรเนาะกูเลยเอาวิ่งมาเป็นหนีหนีจะทำยังไงเนี่ย
လက်ရှိမှာတော့မုံမိတ်မြို့ထဲကိုပြန်လာနေတဲ့သူအနေချင်းတော့ရှိနေပြီလို့ဆိုပါရယ်မြားစုကတော့မြို့ထဲကိုပြန်မလာကြသေးပါဘူးစစ်ကောင်စီတပ်ကဆက်လက်တပ်ဆွဲထားတာကြောင့်တိုက်ပွဲတွေပြန်လည်ပစ်ပွားမှကိုစိုးရိမ်ပြီးပြန်မလာကြသေးဘူးလို့ဆိုပါရယ်မုံမိတ်ဒေသခံစစ်ရှောင်းတွေထဲကအများစုကတော့တုံးတို့နဲ့ပျက်စီးတွေပြန်တည်ပြီးအခြားပြေလွတ်နိုင်မယ့်နေရာတွေကိုပြောင်းရွှေ့နေနေကြရတာဖြစ်ပါတယ်ဒီနေ့အချိန်ထိစစ်ရှောင်းအများစုကမုံမိတ်ပတ်ဝန်းကျင်ကဖျားချောင်းဖုန်ကြီးချောင်းအဆောက်အုံတွေမြို့စုံကရွာတွေနဲ့လေခွင်းတွေတောတောင်တွေထဲနေနေကြရတဲ့အပြင်အချို့ကတော့ကြောင်မဲပြင်ဦးတွေမန္တလေးအထိပြောင်းရွှေ့နေနေကြတဲ့သူတွေလည်းရှိပါတယ်မုံမိတ်ဒေသခံစစ်ရှောင်းအယောက်6000ကျော်ဖေးလွတ်တဲ့နေရာတွေမှာနေနေရတယ်လို့ရှမ်းလူခွင့်ရင်မန်တိုင်ကထုတ်ပြန်ပါတယ်မူပြည်နယ်အတွင်းမှာရှိတဲ့ကျေးလက်နေပြည်သူတွေနဲ့တိုင်းသားပြည်သူတွေလူနေမှုအဆင့်တန်းမြင့်မားစေဖို့ဆိုပြီးလာမယ့်ဧပြီလအတွင်းအသုံးလုံးမဖြစ်မနေတင်ကြဖို့စစ်ကောင်စီခန့်ပြည်နယ်ဝန်ကြီးချုပ်ကဖိအားပေးလာပါတယ်။အသေးစိတ်ကိုတော့တန်လွင် time ကချီလီယာသတင်းပေးပို့ထားပါတယ်။အသုံးလုံးတင်ကြဖို့စီမံချက်လုပ်ငန်းညှိနှိုင်းအစည်းအဝေးကိုပြီးခဲ့တဲ့ဖေဖော်ဝါရီလ28ရက်နေ့မွန်ပြည်နယ်မော်လမြိုင်မြို့ရှိပြည်နယ်အစိုးရရုံးမှာပြုလုပ်ခဲ့တာဖြစ်ပြီးစစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ဦးအောင်ကြည်သိန်းကအသုံးလုံးမဖြစ်မနေတင်ကြဖို့ညွှန်ကြားလာတာပါအစည်းအဝေးအတွင်းဦးအောင်ကြည်သိန်းကအသုံးလုံးစီမံချက်ကိုအကောင့်ထဲပို့ဖို့အတွက်လုပ်ငန်းစဉ်တွေကြဲကြဲပြန့်ပြန့်ဆောင်ရွက်ဖို့ပြောဆိုခဲ့တာပါ CDM ဆရာတူကတော့အသုံးလုံးပြန်လည်တင်ကြားဖို့လှုံ့ဆော်တာဟာခေတ်ကာလနဲ့လျော်ညီမှုမရှိတော့တယ်လို့ဝေဖန်ပါတယ်ဘာလို့မရှိကြောင်းကြီးချိုးနေတာပါဒီနေ့ခေတ်ကြီးကကိုတော့အလိုလည်းမဟုတ်ဘူးလေနော်ကိုတော့အလိုဟိုတကယ်ကိုအရေးအဖက်အတွက်ဒီမရတော့လို့တကယ်ကိုတော်ကြီးမြတ်မဲမြို့နဲ့မယွာမနီးမနာမို့လို့သွားရလာရပြီးတော့တက္ကသိုလ်ကျောင်းသူကျောင်းသားတွေကဆုံဆုံစားစားလိုက်ပြီးအဲ့ဒီခေတ်မှမဟုတ်တော့တာအမှန်တမ်းပြောမယ်ဆိုရင်အသုံးလုံးကမလို့တော့ကြားပါပြီဆိုတော့ဘယ်လိုပြောမလဲတို့ဒီချိန်မှာအသုံးလုံးကတော့ပုံမှန်ကတော့ကျွန်တော်ဟိုဟိုအရင်ကြလာတယ်ပေါ့နော်ဟိုခေတ်ကောင်းစဉ်ကာလပဲဆိုကြပါစို့အဲ့ဒီကလေးကလည်းအသုံးလုံးပင်တာရှိပါလေအဲ့ဒီခေတ်အချိန်ကကလေးကကျွန်တော်ပြန်ကြားရတာဒီကအဒီမင်းကြီးမရှိတဲ့တောင်ကြီးရဲ့ပုံကိုလေဒီမှာမှစဉ်းကြရတယ်သူတို့ပြောတယ်ဘာလို့များအိမ်လူတွေလွတ်လဲမသိဒီကလေးတွေကိုလွတ်ပြီးတော့သူတို့မှဝန်တော့ဝန်ဘူးပုံဖြစ်တာပဲအဖတ်တင်တယ်တကယ်တကယ်ကြတော့တယ်သူတို့သူတို့အောင်မြင်မှုရလတ်ဆိုတာမရှိပါဘူးဒါအပြင်လက်ရှိကာလဟာခြေလက်ဒေတာတွေနဲ့တိုင်းရင်းသားဒေတာနေရာအနှံ့မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်လုံခြုံမှုမရှိတော့သလိုဒေတာခံတွေအနေနဲ့လည်းစားဝတ်နေရေးတွေကိုသာလုံးပန်းနေရတဲ့အတွက်စိတ်ဝင်စားမှုရှိမှာမဟုတ်ဘူးလို့သူကဆက်ပြောပါတယ်စစ်ကောင်စီခန့်မွန်ပြည်နယ်ဝန်ကြီးချုပ်ကတော့ရက်ရွာတွေအတွင်းစာမတက်သူတွေနဲ့ကြောင်းမနေဘူးသူတွေကိုစည်ရင်းနဲ့စာတင်ဝိုင်းစည်ရင်းတွေကောက်ယူထားဖို့နဲ့လှုပ်အားပေးနည်းပြစည်ရင်းတွေကိုလည်းကောက်ယူဖို့ညွှန်ကြားထားတာပါCDM ဆရာမတဦးကဒီညွှန်ကြားချက်ဟာစစ်ကောင်စီစိုးမိုးထိန်းချုပ်နိုင်ခြင်းမရှိတဲ့နေမျိုးတွေမှာအကောင့်ထဲပေါ်နိုင်မှာမဟုတ်တဲ့အတွက်အောင်မြင်မှာမဟုတ်ဘူးလို့ပြောပါတယ်။တို့တို့နေသက်တရားတော့လေဒီလိုမစိုးမိုးနိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့တို့ဘာညွှန်ကြားတာဟိုလုံးပါလည်းမဟုတ်ဘူးပေါ့နော်။ပြောကြတော့တို့လည်းအဒီကိုနေသက်ဒီမှာလည်းလာပြောကြတော့မစိုးမိုးနိုင်နေဘူးပေါ့။တို့ဒီလိုမျိုးတွေညွှန်ကြားနေပဲပေါ့တို့လည်းဒီကဲလူကြောက်တဲ့သူတွေဒါပေါ့နော်လုံးချရမှာပေါ့။တို့တော့ဝင်တဲ့သူတွေကတော့တို့မိတ်နေစတဲ့ကြတဲ့ဆိုင်မှာမဟုတ်ဘူးပေါ့နော်တကယ်ရှိရတာမဟုတ်ဘဲနဲ့တို့ကဖော်ရှိုးနေတယ်တို့ရဲ့လောက်ွက်တစ်ခုကိုပြချင်လို့လုပ်တယ်လို့ဆိုမိရပါတယ်ဒီလိုချင်းသူတွေနေနေလဲဒါကြီးဒီနေ့တက်ခင်မှာပေါ့နော်တို့လီလာချင်တဲ့အရာတွေကိုပေါ့ဟို ID ချင်းထဲမှာလီလာနေကြတာဖြစ်တဲ့အတွက်ဒါကြီးဒါဒီကြီးနဲ့မလို့အဖက်တဲ့တို့လုံးစောင့်သွားလဲအောင်ပြလဲမဟုတ်ဘူးပေါ့ဟုတ်စစ်ကောင်စီကပြုလုပ်မဲ့အသုံးလုံးစီမံချက်အတွက်ပြီးခဲ့တဲ့ဖေဖော်ဝါရီလ19ရက်နေ့မှာမော်လမြိုင်တက္ကသိုလ်ရှိကျောင်းသားကျောင်းသူတွေကိုအသုံးလုံးတင်ကြားပေးဖို့အတင်းအကျပ်စာရင်းကောက်ယူတာတွေရှိနေတာပါတက္ကသိုလ်ကျောင်းသားကျောင်းသူတွေကိုအသုံးလုံးကိုစိတ်ဝင်စားစေဖို့အတွက်ဆိုပြီးမေဂျာအလိုက်အသုံးလုံးနဲ့ပတ်သက်တဲ့ရုပ်ရှင်ကားတွေပြသနေသလိုအသုံးလုံးစီမံချက်မှာလိုက်ပါနေသူတွေကိုနေထိုင်စားသောက်ရေးအပြင်ငွေကြေးတွေပါထောက်ပံ့ပေးမယ်လို့စီရင်တာတွေရှိနေတာပါအသုံးလုံးအစီအစဉ်ဟာစစ်ကောင်စီတပ်နဲ့တော်လှန်ရေးအင်အားစုတွေတိုက်ပွဲမကြာခဏဖြစ်ပွားနေတဲ့ကြိုက်ထိုးဘီလင်းတပ်ထုံကြိုက်မရောတန်ဖြူစရက်နဲ့ရေးမြို့နယ်တို့မှာတင်ကြားနိုင်မှာမဟုတ်ဘဲမြို့ပေါ်လောက်မှသာဟန်ပြအဖြစ်လှုပ်လာနိုင်တယ်လို့သုံးသပ်မှုတွေရှိနေပါတယ်။သုတေသနအဖွဲ့အစည်းတစ်ခုဖြစ်တဲ့ ISP မြန်မာရဲ့အဆိုအရစစ်အာဏာသိမ်းကာလအတွင်းနိုင်ငံတော်ကလူငယ်အနည်းဆုံး8တန်းကနေ10တန်းထက်မနည်းပညာသင်ယူခွင့်ဆုံးရှုံးခဲ့ရတယ်လို့အစီရင်ခံစာထုတ်ပြန်ထားပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။